ဒီနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပေးပါမယ်။အမေရိကန်သမ္မတတော်နဲ့ထရမ့်အပေါ်အရေးယူသင့်မသင့်စုံစမ်းစစ်ဆင်နေတဲ့အောက်လွှတ်တော်မှာဒီကနေ့မှာတော့အင်ဘူရိုအချံပေးအရာရှိဟာဖီယိုနာဟီးလ်နဲ့နိုင်ငံသားရဲ့ဝန်ကြီးဌာနအရာရှိဒေးဗစ်ဟ ோம் စ်တို့ထွက်ဆိုမှုစီစဉ်ထားပါတယ်။အင်္ဂါနေ့တုန်းကတော့ဒုသမ္မတမိုက်ဖန်စီရဲ့လက်ထောက်ဖြစ်သူဂျန်နီဖာဝီလျမ်စ်အမျိုးသားလုံခြုံရေးကောင်စီရဲ့ယူကရိန်းဆိုင်ရာထိပ်တန်းအရာရှိဒုပိုမှူးကြီးအလက်ဆန်ဒါဗစ်မန်ယူကရိန်းဆိုင်ရာအမေရိကန်အထူးကိုယ်စားလှယ်ဟောင်းကတ်ဗိုလ်ကာနဲ့အမျိုးသားလုံခြုံရေးကောင်စီအစ်စ်မြေအရာရှိဟောင်းတင်မော်ရစ်ဆန်တို့ထွက်ဆိုခဲ့ကြတာပါရှင်ICJ နိုင်ငံတကာတရားရုံးမှာဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကိုတရားစွဲဆိုထားတဲ့ကိစ္စအပေါ်အလေးနက်ထားတုံ့ပြန်မဲ့မြန်မာအစိုးရရဲ့ရည်တည်ချက်ကိုကြိုဆိုတဲ့အကြောင်းဒီကနေ့မြန်မာနိုင်ငံခီးစဉ်ပြည်ဆုံးသွားတဲ့ကုလသမဂ္ဂအတွေ့အမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ခရစ်စတင်းရှရနာဘာဂနာကသဘောထားကိုတော့ဒီမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂရုံးခွဲကသတင်းထုတ်ပြန်ထားပါတယ်လူမျိုးတုံးတက်ဖြတ်မှုဒါစီဆိုင်ရာသဘောတူစာချုပ်ကိုမြန်မာအစိုးရဘက်ကချိုးဖောက်တယ်ဆိုရဲဆွဆွဲချက်နဲ့ဂမ်ဘီယာနိုင်ငံကကမကထပြုပြီး ICJ နိုင်ငံကတရားရုံးမှာတရားစွဲဆိုထားတာဖြစ်ပါတယ်ရှင်။ Netherlands နိုင်ငံ The Hague အခြေစိုက်ကုလသမဂ္ဂအမြင့်ဆုံးတရားရုံးဖြစ်တဲ့ ICJ နိုင်ငံကတရားရုံးမှာဒီဂမ်ဘီယာနိုင်ငံဘက်ကနေတရားစွဲတာကိုတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ကိုယ်တိုင်တွားရောက်ပြီးခြေပတာဟာမြန်မာနိုင်ငံအနေနဲ့ဒီအမှုကိုဘလောက်ထိအလေးထားရဲဆိုတာပြသတာဖြစ်တဲ့အကြောင်းကုလသမဂ္ဂဆိုင်ရာမြန်မာတမန်ကြီးဦးဟောက်ထိုးဆွမ်းက VOA ကိုပြောပါရယ်တင်ပြချင်းချုပ်ကိုတင်ပြပေးခဲ့တာပါရှင်